အီရန်နိုင်ငံမှာတပတ်အတွင်းလူတရာကျော်သေဆုံးခဲ့ရတဲ့ဆန္ဒပြပွဲတွေဖြစ်ပြီးတဲ့နောက်မှာရပ်ပိုင်းတွင်းပြည်ပြင်ပြောင်းလဲရေးအစီအစဉ်သစ်တရက်ကိုအီရန်ခေါင်းဆောင်တွေကကြေညာလိုက်ပါတယ်မြို့တော်ဘက်တက်မှာအင်္ဂါနေ့ကစတင်ခဲ့တဲ့ဆန္ဒပြပွဲတွေဟာတောင်ပိုင်းမြို့တွေကိုပါအလင်းမြန်ကူးဆက်သွားတာကြောင့်ဒါကိုကင်တွယ်ဖို့အီရန်အစိုးရအဖွဲ့ကစနေတညလုံးအစည်းအဝေးထိုင်ခဲ့ပါတယ်အလုတ်ကင်တွေရဖို့အစိုးရဝန်ဆောင်မှုစနစ်ကောင်းရဖို့အာဂရိလိုက်စားမှုတွေအဆုံးသတ်စေဖို့စတဲ့တောင်းဆိုချက်တွေနဲ့ဆန္ဒပြပွဲတွေဟာကနဦးမှာတော့ငြင်းငြင်းနဲ့လှုပ်ရှားမှုတွေဖြစ်ခဲ့ပေမဲ့နောက်ပိုင်းမှာအကြမ်းဖက်မှုတွေဖြစ်လာတာမို့အာဏာပိုင်တွေကအင်အားသုံးလူစုခွဲခဲ့ရပါတယ်အီရန်ဆန္ဒပြပွဲရဲ့နောက်ဆုံးအခြေအနေနဲ့ပတ်သက်ပြီးတော့သတင်းတောက်ဇလာတီစာဟုတ်ပြီးပို့ထားတဲ့သတင်းကိုကိုသားညုံကပြောပြပေးပါမယ်ရှင်။အကြမ်းဖက်ဆန္ဒပြမှုတွေဖြစ်ပြီးတဲ့နောက်မြို့လယ်ကလမ်းတွေကိုရှင်းလင်းမှုတွေစတင်လုပ်နေတဲ့တနင်္ဂနွေနေ့မှာတော့ဘက်တက်မြို့တော်အခြေအနေဟာငြင်းသက်သက်ဖြစ်နေပုံရပါတယ်။ဆန္ဒပြမှုတွေဟာကနဦးငင်းငန်းစွာဖြစ်ခဲ့ပြီးမဲ့လို့လူစုခွဲပို့လာတဲ့လူမျိုးရေးတပ်တွေနဲ့ဆန္ဒပြသူတွေကြားရုံးဆန်ခတ်ဖြစ်တာကြောင့်အကြမ်းဖက်မှုတွေဖြစ်ပြီးတော့လူတွေထိခိုက်သေဆုံးခဲ့ရတာပါ။တကယ်တည်ဆုံးမှုစင်းကိုတော့အီရတ်ပြည်ထောင်ဝင်ကြီးဆတ်မန်ကအာရဗ်ဘာသာစကားနဲ့ကြေညာသွားပါတယ်။ဟာဒရာဆာယေတိကိတ်တန်ရတဲ့သူက6100ဦးဖြစ်ပြီးတည်ဆုံးသူကတော့104ဦးပါ။အဲ့ဒီအထက်မှာလုံခြုံရေးတပ်ဖွဲ့ဝင်တွေရောအရသားတွေရောဆန္ဒပြသူတွေရောပါဝင်ပါတယ်။ဆန္ဒပြမှုတွေကိုနှိမ်နှင်းဖို့ညမထွက်ရမိတ်ထုတ်တာတွေနဲ့အင်တာနက်လိုင်းဖြတ်တာတွေကိုအစိုးရကလုပ်ခဲ့ပါတယ်။ဆန္ဒပြသူတွေထွက်လာတော့လေလုံခြုံရေးတပ်တွေကမိသားပိုက်တွေတုံးပြီးတော့လူစုခွဲခဲ့ပါတယ်။အဲ့ဒီမှာဆန္ဒပြသူတချို့ကရဲတွေကိုဂဲတွေနဲ့ပစ်ပေါက်ပြီးတော့ကားတာယာတွေကိုမိရှို့ပါတယ်။ဒါအပြင်အချို့နေရာတွေမှာအစိုးရရုံးတွေကိုဖျက်ဆီးတာတွေအထိဖြစ်လာပါတယ်။မင်းနဖုံးတက်ထားတဲ့သူတွေကပုဂ္ဂလိကဒသင်းဌာနနှစ်ခုရဲ့ရုံးတွေကိုဝင်းအောင်စီးနှင်းတိုက်ခိုက်တာတွေလုပ်ပါတယ်။ဒါကြောင့်လည်းပဲအမတ်အယ်ကာဖာဂျီလိုမျိုးအီရတ်သတင်းတောက်တွေကဒီပေါ်မှာဒေါသထွက်ခဲ့ကြပါတယ်။အမတ်သူကမူဟာဝလတ်တရမီဒီယာရုံးတွေကိုမီးလောင်တိုက်သွင်းပြီးပိတ်ပစ်ဖို့ကြိုးပမ်းတိုက်ခိုက်မှုတွေလုပ်လာခဲ့ပြီးတဲ့နောက်ဝင်းကြီးချုပ်အနေနဲ့ကတိုင်းပြည်ကိုမင်းမဲ့တိုင်းပြည်အဖြစ်ခံမလားအာဏာပြည့်ရှိတဲ့တိုင်းပြည်အဖြစ်ခံမလားရွေးရတော့မှာပါအခုအချိန်တွေကတော့မင်းမဲ့တိုင်းပြည်လိုဖြစ်နေတာပါပဲဝင်းကြီးချုပ်အက်ဒယ်အက်ဘူမာဒီရဲ့တနင်္ဂနွေနေ့ကြေညာချက်ထဲမှာတော့ဝင်းငွေနည်းသူတွေအတွက်အင်အားအစီအမံတွေအလုပ်လက်မဲ့ထောက်ပံ့ကြီးတွေနဲ့တမွေးဝမ်းကြောင်းတင်နှံတွေပေးမယ်ဆိုတာတွေပါဝင်ပါတယ်ဘာလဲနဲ့မှမယူပဲကျွန်တော်တို့ကိုသွားတွေ့ပါမယ်အဲ့ဒီမှာတို့လိုလားချက်တွေကိုနားထောင်ဖို့သူတို့နဲ့အတူနိုင်ရတော့ကြစကားပြောပါမယ်အခြေအနေတွေပြေလျော့လာမယ်ဆိုရင်တော့ဒါမဲ့ရက်တွေအတွင်းမှာပဲကျွန်တော်ဘက်ကလှုပ်ဆရာရှိတာတွေလှုပ်ပေးဖို့ဆင်သစ်ပါပဲအပြန်လန်အားဖြင့်တော့ဘက်ကရက်လမ်းတွေနဲ့အခြားခရိုင်တွေကဆန္ဒပြပွဲတွေကိုရက်ပေးဖို့ကျွန်တော်တောင်းဆိုပါတယ်လူညိုရေးတပ်ဖွဲ့ဝင်တွေပဲဖြစ်ဖြစ်ဆန္ဒပြသူတွေပဲဖြစ်ဖြစ်ဆန္ဒပြမှုဖြစ်စင်မှာတည်ဆုံသွားတဲ့သူတွေကိုအာဇနီဖြစ်သတ်မှတ်ပြီးတော့သူတို့ရဲ့ကြံရိုက်တဲ့မိသားစုတွေအတွက်နိုင်ငံတော်ကနေပြီးတော့ထောက်ပံ့ပေးသွားမယ်လို့လည်းဝန်ကြီးချုပ်ကပြောပါတယ်ပါလီမန်ကြီးကဲကလည်းဆန္ဒပြသူတွေတောင်းနေတဲ့အာဂတိလဲစားမှုတိုက်ဖြတ်ရေးကိုဆောင်ရွက်ပါမယ်လို့ကတိပြုခဲ့ပါတယ်။စိန်နစ်မှာတော့ညမထွက်ရအမေတွေကိုပြန်ရောက်ခဲ့ပြီးအချင်းတွေအတန်တင့်ကောင်းမွန်လာတယ်လို့ဘက်ဒက်မြို့ကန်တူကပြောပါတယ်။ညမထွက်ရအမေလည်းရုတ်သွားပြီဆိုတော့အချင်းတွေပိုကောင်းလာပါတယ်။ပါလီမန်ကြီးကဲနဲ့ဝန်ကြီးချုပ်တို့ရဲ့ဆုံးဖြတ်ချက်ကတိတွေတကယ်ဖြစ်လာမယ်လို့မျှော်လင့်ပါတယ်။အီရတ်ပြည်သူတွေမှာလည်းကတိကွက်တွေကြားရတာနဲ့အတော်ညင်းငွေစိတ်ပြက်နေပါပြီ။သူတို့ဆုံးဖြတ်တဲ့အတိုင်းတကယ်ဖြစ်လာမယ်တကယ်လုပ်မယ်လို့ပဲမျှော်လင့်ပါတယ်။ယူရနိုင်ငံဟာကမ္ဘာပေါ်မှာရင်းနှီးထုတ်လုပ်မှုအများဆုံးတိုင်းပြည်တစ်ခုဖြစ်ပေမဲ့လို့သူ့ပြည်သူတန်း40အတော်များများကတော့စီးရင်မွေးတည်ကြပါတယ်။ဒီလိုအခြေအနေတွေတိုးတက်လာအောင်လုပ်ပေးမယ်ဆိုပြီးတော့လွန်ခဲ့တဲ့တစ်နှစ်ကပဲအာဏာရလာတဲ့ဝန်ကြီးချုပ်အဗ်ဒူမာဒီအတွက်ကတော့အခုဒီဆန္ဒပြပွဲတွေဟာစိန်ခေါ်မှုတရားလို့ပြောရမှာဖြစ်ပါတယ်ခင်ဗျာ။